ဝေကစားချိန်28မိနစ်မှာအဝေးကန်ချက်ဖြင့်ကားစတန်ယူနိုက်တက်အသင်းဦးဆောင်ကိုစတင်ရရှိခဲ့ပါသည်။အဆိုပါပွဲစဉ်မှာလွေမိုးအောင်ကရာယောင်အစီအသင်းရဲ့ကွင်းလယ်နေရာကနေပွဲထွက်လာခဲ့ပါသည်။ဝေကစားချိန်26မိနစ်မှာရာယောင်အစီအသင်းအတွက်ခြေပါကိုကိုလွေမိုးအောင်ကပင်ချီနှင့်တွင်ပြေးလိုက်ပါသည်။ ဝေကစားချိန်မိနစ်90မှာတော့မိုဟာမက်ဆာလာနဲ့ရုတ်ချင်းစင်နဲ့ကတ်စတန်ယူနိုက်တက်ကစားသမားကအသင်းအတွက်ခြေပါကိုပြန်လည်သွင်းယူနိုင်ခဲ့ရကြောင့်တစ်ဖက်နှစ်ဂိုးစီဖြင့်တည်ရကြသွားခဲ့ပါသည်။အဆိုပါပွဲစဉ်မှာတကူးအသင်းပြီးတကူးဖန်တီပေးခဲ့တဲ့လွေမိုးအောင်ကတော့ဝမ်းစီရဲ့အကောင်းဆုံးကစားသမားအဖြစ်သတ်မှတ်ခံခဲ့ရပါသည်။တရှိမှုအပြီးအတွက်အားလုံးကိုကျေးဇူးတင်ပါသည်။